အတာ news channel ကို subscribe လုပ်သားတော့ subscriber များအလုံးမဲ့မင်္ဂလာပါယခုဆိုလို့ရှိရင်နေလင်းအောင်ခေါ်နေတူးနဲ့တဲစုမတဲစုမြတ်ရွှေတို့ရဲ့စူလျာရစ်ပတ်မင်္ဂလာအခမ်းဝဲကိုလော်တီဟိုတယ်မှာရှင်နေနေ10နာရီကျင်းပပြုလုပ်ခဲ့ပါတယ်တတူးတင်းကြီးတတူးသားရမြအနေနဲ့တယုတ်ဆောင်ရွှေသမီးတယုတ်ဆောင်အစိုးရရတနာမိုင်တယုတ်ဆောင်ထွန်းထွန်းတယုတ်ဆောင်ဝမ်မှုရွှေကြီးတယုတ်ဆောင်မင်းသားကြီးတို့ဟာအတီးတီးပြုလုပ်ပေးခဲ့ကြသလိုတခြားသောနာမည်ကြီးအမှုပညာရှင်မြောင်များစွာလည်းနေတိုးရဲ့မင်္ဂလာပွဲအတွက်ဂုဏ်ပြုပေးပြီးတော့တက်ရောက်ခဲ့ကြရလို့သိရပါတယ်မင်္ဂလာပန်းကုန်းကိုတော့ဒါရိုက်တာအကယ်ဒမီမောင်မြင့်မင်းတို့ဇနီးမောင်နှံကစင်မြန်ပြီးခဲ့ပါတယ်အတာ news channel ကို subscribe လုပ်သားတော့ subscriber များအလုံးမဲ့မင်္ဂလာပါယခုဆိုလို့ရှိရင်နေလင်းအောင်ခေါ်နေတူးနဲ့တဲစုမတဲစုမြတ်ရွှေတို့ရဲ့စူလျာရစ်ပတ်မင်္ဂလာအခမ်းဝဲကိုတို့ဒီဟိုတယ်မှာရှင်နေနနစေနာရကျင်းပပြုလုပ်ခဲ့ပါတယ်တတူးတင်းကြီးတတူးသားရမြအနေနဲ့တယုတ်ဆောင်ရွှေသမီးတယုတ်ဆောင်အစိုးရရတနာမိုင်တယုတ်ဆောင်ထွန်းထွန်းတယုတ်ဆောင်ဝမ်မှုရွှေကြီးတယုတ်ဆောင်မင်းသားကြီးတို့ဟာအတီးတီးပြုလုပ်ပေးခဲ့ကြသလိုတခြားသောနာမည်ကြီးအမှုပညာရှင်မြောင်များစွာလည်းနေတိုးရဲ့မင်္ဂလာပွဲအတွက်ဂုဏ်ပြုပေးပြီးတော့တက်ရောက်ခဲ့ကြရလို့သိရပါတယ်မင်္ဂလာပန်းကုန်းကိုတော့ဒါရိုက်တာအကယ်ဒမီမောင်မြင့်မင်းတို့ဇနီးမောင်နှံကစင်မြန်ပြီးခဲ့ပါတယ်